Akhayar view အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ full review လုပ်ပေးမှာတော့ Samsung ရဲ့ budget phone ဖြစ်တဲ့ Galaxy A03 Core လေးပဲဖြစ်ပါတယ်Okay ဆိုတော့ပထမဆုံးအနေနဲ့သူ့ရဲ့ design နဲ့ big quality ပေါ့နော်ဆိုတော့သူ့ရဲ့ design ကတော့ကျွန်တော်တို့လက်ရှိမြင်မှုနေကြ budget phone တွေရဲ့ design နဲ့ဘယ်လောက်မှသိမကွာဘူးဒါပေမဲ့တစ်ခုရှိတာတခြား Samsung အခုလက်ရှိ A series ရဲ့A23 တို့ A30 တို့ထပ်ဆိုင်တော့ကန်ရတာပို့ပြီးတော့ကျစ်နေတယ်လို့တော့ခံစားရသေးတယ်ဆိုတော့အရှိတ်ဘက်နဲ့ဒီကြောဘက်ကတော့အဲ့ကောင်တွေနဲ့သူ့ထပ်ပိုဈေးကြီးရဲ့ A13 တို့ A23 တို့နဲ့ဘာမှသိမကွာဘူးဆိုတော့ကင်မရာတစ်လုံးနဲ့ကိုပဲ TT သုံးပေးထားတယ်အရှိတ်ဘက်မှာနောက်ဘက်မှာနောက်ဘက်ကတော့8 megapixel ကင်မရာပေါ့နော် single lens ပေါ့ဆိုတော့ display မှာတော့ 6.5 inch ရဲ့ PLS display ကိုသုံးပေးထားတယ် Samsung ကပြောရမယ်ဆိုလို့ရှိရင်ဒီ flagship level display မှာမဟုတ်ဘူးဒီလိုမျိုး budget level display မှာလည်းပြောမယ်ဆိုလို့ရှိရင်တော်တော်ကြီးကိုအလုပ်ဖြစ်နေတယ်လို့ပြောရမှာเนาะဆိုတော့ PLS ဆိုတာသူတို့ကိုယ်ပိုင်ဖန်တီးထားတယ်သူတို့ရဲ့ဈေးသက်သာတဲ့ budget display တစ်မျိုးပေါ့ resolution ကတော့720ပဲဆိုတော့ကျွန်တော် YouTube တွေပါကြည့်မယ်ဆိုလို့ရှိရင်တော့အဲတခုတော့ရှိမယ်တိုင်း DB နဲ့တော့ကြည့်လို့ရတယ်ဒါပေမဲ့တိုင်း DB အပြေးဝ feeling တော့မရဘူးပေါ့နော်ဆိုတော့ display ကတော့ 6.5 inch ရဲ့အတွက်လက်ထက်မှာသုံးရတာတော်တော်လေးကိုမှအဆင်ပြေရုပ်ရှင်တွေပါကြည့်မယ်ဆိုလို့ရှိရင်လည်း viewing experience ကကြဲကြဲဝန်းဝန်းရတယ်။နောက်ပြီးသူကဒီ display ကနည်းနည်းလေး color လေး soft ဖြစ်တာလွယ်လို့ရှိရင်အရင်ပြဿနာကြီးကြီးမားမားမတွေ့ရဘူး။ဆိုတော့ဒီလို budget level တလုံးအတွက်သုံးပေးတဲ့ display ကမဆိုးလို့ပြောလို့ရအနေထားလောက်မှရှိရဆိုတော့ဒီဖုန်းမှာ display ကသူ့ရဲ့အရင်ပြောမယ်ဆိုလို့ရှိရင်အရင်စိုးရင်ရမယ်အချက်တော့မဟုတ်ဘူး။ဆိုတော့နည်းနည်းစိုးရင်ရတဲ့အချက်ကဘာလဲဆိုတော့သူ့ရဲ့ဒီ performance ပေါ့နော်။ဆိုတော့ performance လို့ပြောရဆိုမဲ့ဒီအဓိကပြဿနာ chipset ကြောင့်လားဆိုတော့လည်းမဟုတ်ဘူး။သူ့မှာသုံးပေးထားတာကတော့ Android 11 Android Go version ကိုသုံးပေးထားပါတော့ဆိုတော့ Android 11 Android Go version ဖြစ်တယ်ဆိုပေမဲ့လည်း Android 11ကျွန်တော် Play Store က app တွေဒါပါ Facebook တို့ဘာလို့ app တွေကို full version သုံးလို့ရတယ်သူကအထက်မှာတော့ light version တော့ပါတယ်သူက full version မနိုင်ပါဆို light version ကိုသုံးပေးထားရဆိုပေမဲ့ full version နဲ့အဆင်ပြေပြေ AC သုံးလို့ရသေးတယ်ဆိုတော့တစ်ခုဘာရှိလဲဆိုတော့ Android 11သုံးပေးထားတဲ့အတွက်ကျွန်တော်ဘာလေးနည်းနည်းချုံနေရလေးမှာပြဿနာတွတ်တက်လဲဆိုတော့ဒီထားပါတော့ဒီအရှိရ navigation button တွေဗျာ navigation button ကကျွန်တော်အခုလက်ရှိတခြားဖုန်းတော်တော်များများမှာ swipe gesture တွေသုံးနေကြပြီ swiping လုံးနေဆိုတော့ swipe နဲ့ back cloud တွေပါကျွန်တော်ပြန်သွားရမလို့ဒီကောက်မှာအဲ့ဒီ swiping gesture မပါဘူးဆိုတော့ navigation နဲ့ပတ်သက်ပြီးပြောင်းလို့ရတာသူရဲ့ဒီ cloud သုံးခုရဲ့ position ကိုပဲဟိုဘက်တစ်ဘက်ပြောင်းလို့ရတာတစ်ခုပဲပါတယ်ဆိုတော့gesture တွေပါကြနဲ့အသားကျနေသူဆိုလို့ရှိရင်တော့ဒီဖုန်းကသုံးရအရင်အဆင်ပြေမှာမဟုတ်ဘူးเนาะဒီ cloud ကြီးနဲ့ကိုကပြန်ပြီးအသားကျအောင်ပြန်ပြီးတော့သုံးရမယ့်ပုံစံအနေထားမျိုးပေါ့ဆိုတော့ဒီ Android 11ဖြစ်တဲ့အတွက်ကျွန်တော်အခုလက်ရှိ Android 12တို့ Android 11မှာသူက Go version ဖြစ်နေတဲ့အတွက်ကျွန်တော်တို့တချို့အသားကျပြီးသားသုံးပြီးသားကျွန်တော်နဲ့ထိတွေ့နေပြီးသား feature လေးပေါ့နော်အခုနောက်လိုမျိုး swipe gesture တွေပါမှာဒီကောက်မှာပါမလားတော့နောက်ပြီးတော့ budget version ဖြစ်တဲ့အတွက်သူ့မှာ fingerprint sensor မပါဘူး face unlock သူ့မှာမပါဘူးဆိုတော့သူ့မှာ unlock လုပ်အတွက် security အတွက်ကပါတာကကျွန်တော်သုံးနေကြscreen lock ပဲပေါ့နော် pattern ရယ် pin ရယ် password ရယ်ဒါပဲပါတယ်ပေါ့နော်ဆိုတော့ကိုကဖုန်းအမြန်ဖွင့်ကျင်တယ်ဆိုလို့ရှိရင်တော့စင်မပြေဘူးပေါ့ပတ်တန်ကိုဒါမှမဟုတ် password ကိုအမြဲတမ်းဖုန်းကိုသုံးတိုင်းပြန်ဖွင့်နေရမယ်အဲ့တခုတော့ရှိတယ်ဆိုတော့ပြောမယ်ဆိုလို့ရှိရင်ဒါတွေအခုလက်ရှိ2022မှာ budget ဖုန်းပဲဖြစ်ဖြစ် mid range ဖုန်းပဲဖြစ်ဖြစ်လုံးဝပြောမယ်ဆိုလို့ရှိရင်အရင် standard ဖြစ်တဲ့ basic features ပေါ့နော်ဆိုတော့ဒီ feature ကတော့ပြောမယ်ဆိုလို့ရှိရင်သူ့ထက်ဈေးနည်းနည်းပိုကြီး A03 မှာလည်းပါမလာခဲ့ဘူးဆိုတော့သူ့မှာမပါတာကတော့တွားပြီးတော့အပြစ်တော့ပြောလို့မရဘူးပေါ့ performance ဆိုမှသူ့မှာသုံးပေးထားတဲ့ chipset ကUni SoC ရဲ့ဒီ SC96836A something ပေါ့နော်ဆိုတော့28 nanometer processor ပါဆိုတော့ပြောမယ်ဆိုရင်သူ architecture အရင်ကြီးကိုတော့တော်တော်လေးတော့တိတ်အောက်ဖြစ်နေပြီဆိုတော့ဒီဈေးတန်းမှာကျွန်တော်ဘာတွေသုံးပေးလို့ရမလဲဆိုတော့ဒီကပိုနည်းနည်းလေးပို့ပြီးတော့ကောင်းစေချင်ပါတော့ Helio P35 ရှိမယ် G35 တို့ဘာလို့အဲ့လိုပြီးတော့ Snapdragon မှာဆိုလို့ရှိရင် Snapdragon 480တို့ဘာလို့ဒီလို budget chipset တွေရှိသေးတယ်ပေါ့နော်ဆိုတော့အဲ့အစားက Uni SoC ကိုသုံးလာတယ်ဆိုတော့သုံးပေးတဲ့ version Android version Android 11 Go ဆိုတော့ဒီကောင်ကမနိုင်တဲ့အကြောင်းတော့မရှိဘူးပေါ့နော်ဆိုတော့သုံးကြည့်ရတော့တော်တော်လေးတော့ဒီ smooth ဖြစ်တယ်ဒီ multitasking တွေပါမှာရောနောက်ပြီးတော့ကျွန်တော် social media တွေပါသုံးတဲ့အခါမှာရောတော်တော်လေး smooth ဖြစ်တာတော့တွေ့ရတယ်ဆိုတော့အဲ့ဒီကတော့budget phone တစ်လုံး budget ကိုမှတော်တော်လေးကို budget ထားတဲ့ budget phone တုံးနေတဲ့ဆိုရင်မဆိုးလို့ပြောလို့ရတဲ့အနေထားပါဆိုတော့ RAM တော့သူ့မှာ 2GB ပါတယ်ဆိုတော့ storage အနေနဲ့ကတော့ 32GB ပါဆိုတော့သုံးတဲ့အခါမှာတော့ Android 11 Go version ဖြစ်တဲ့အတွက်ဒီ Samsung ရဲ့ဒီ Built-in app တွေဖြစ်တဲ့ My File Manager တို့ Gallery တို့ Music တို့အဲ့ဒါတော့ပါမလာဘူးဆိုတော့အဲ့ဒီစားဒီ Google ရဲ့ Google Gallery တို့ Google Music တို့ Google Photo တို့အဲ့နှစ်ပါးသွားအောင်ပါပေါ့ဆိုတော့ကိုက Samsung ရဲ့ထားပါတော့ Samsung user လည်းဖြစ်တယ် Samsung ရဲ့ဒီ Gallery တို့ဘာလို့ app တွေနဲ့ feature တွေနဲ့အသားကျနေပြီးသားဆိုလို့ရှိရင်တော့ပြန်ပြီးတော့ YouTube ဖြစ်အောင်ပြန်ပြီးတော့လုပ်အောင်ပါပေါ့ main camera အနေနဲ့တော့ f2.0 ရှိရဲ့8 megapixel single lens တစ်ခုတော့သုံးပေးထားတယ်ဆိုတော့သူ့ရဲ့ဒီ camera ရဲ့ quality ကတော့ပြောမယ်ဆိုလို့ရှိရင်
ရိုင်းbudget level မှာပေါ့နော်တော်တော်လေးကိုမှတော်တော်လေး weight short ထားတဲ့ camera quality ပေါ့ဆိုတော့ပြောမှဆိုလို့ရှိရင်သူ့မှာ camera ပါတယ်ဓာတ်ပုံရိုက်လို့ရတယ်ဗီဒီယိုရိုက်လို့ရတယ်ဆိုတော့အဲ့လောက်တတာအနေထားလောက်ပဲထည့်ပေးထားဆိုတော့ camera တော့အရင်မျှော်လင့်လို့တော့မရဘူးပေါ့နော်ဆိုတော့ဒီ light ကောင်းရင်တော့အကောင်းတော့ပုံကတော့ထွက်မယ်ဒါပေမဲ့ color လေးတွေတော်တော်လေး soft ဖြစ်တယ်ဆိုတော့ဗီဒီယိုရိုက်မယ်ဆိုလို့ရှိရင်တော့ 1080p ကို 30fps နဲ့အမြင့်ဆုံးရိုက်လို့ရမယ်ဆိုတော့ 1080p ပါပဲတော်သေးလို့ပြောအောင်မလားအဲ့လောက် level နေထားပေါ့ battery အနေနဲ့ကတော့သူ့မှာလုံးဝဒါကတော့ပြောမယ်ဆိုတော့အခုလက်ရှိ mid range phone တွေမှာလည်းသုံးထားတဲ့ battery ဖြစ်တယ် 5000 mAh battery ကိုသုံးပေးထားတယ်ဒါပေမဲ့အပြန်သွင်းမှုတော့ကတော့သူက USB-C ရောမဟုတ်ဘူး micro USB ပဲ micro USB ရော10 watt လောက်ပေါ့10 watt လောက်နဲ့ပဲအပြန်သွင်းမှာဆိုတော့အသွင်းဖို့ကတော့တော်တော်ကြီးကိုအချိန်ပေးရလိမ့်မယ်နောက်ပြီးတော့micro USB နဲ့ဆိုတော့ headphone ကြတော့ပါသေးတယ်တချင်းတွေပါနားထောင်တဲ့သူတွေတော့ကတော့အဆင်ပြေတယ် Bluetooth လက်ကျက်တွေပါနဲ့သုံးနေတယ်ပြပါတယ်28 nanometer process ဆိုပေမဲ့သူ့ battery ကတော့တော်တော်လေးခံတယ်ကျွန်တော် 50% နဲ့ကျွန်တော်တစ်ရက်လောက် AC ဖြတ်သန်းလို့ရတယ်ပေါ့နော်ဆိုတော့အနည်းဆုံး at least 2 day လောက်ကတော့သွားပါတယ်တော့အရင်မသုံးဘူးဆိုရင်ပေါ့လေဒါပေမဲ့ဒီဖုန်းကလည်းအရင်အဲ့လိုမျိုးကြီးသုံးရလောက်တဲ့ဖုန်းတော့မဟုတ်ဘူးဒါပေမဲ့ပုတ်တာတော့တော်တော်လေးအပုတ်ခံတယ်အခုအချိန်မှာပေါ့နော်2သိန်းခွဲဆိုလို့ရှိရင်တခြားသော brand တွေထဲမှာလည်းရွေးစရာရှိတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကိုကထွက်ပြီးသား second phone ကိုပြန်ဝယ်တာပဲဖြစ်ဖြစ်အခုချိန်မှာ2သိန်းခွဲလောက်ဆိုလို့ရှိရင်တော့ကောင်းကန်တစ်လုံးတော့ရပါတယ်ဒါပေမဲ့အဲ့လိုမှမဟုတ်ဘဲနဲ့ကိုက Samsung brand မှာလိုချင်တယ်ကိုကဖုန်းဆိုင်သွားလိုက်လို့ဗျာဒီဈေးနဲ့ပဲဒီလိုဖုန်းသုံးလို့ရရမယ်နောက်ပြီးတော့ဒီဈေး range ထဲမှာလည်းဖြစ်ရမယ်ဆိုလို့ရှိရင်တော့ဒီဖုန်းကလွဲပြီးတော့ရှိပါသေးတယ်နောက်တာဒီဖုန်းမပြင်တခြားရွေးစရာလေးတွေတော့ရှိသေးတယ်အဲ့ထဲမှာကိုက Samsung brand ဆိုလို့ရှိရင်တော့ဒီကောင်လေးကရမ်းရွေးလို့ကောင်းတယ်မဟုတ်ဘူးဒါပေမဲ့social media ပဲ only ပဲသုံးမယ်ဖုန်းပြောမယ်ဘာညာဆိုလို့ရှိရင်တော့ဒီကောင်ဆွမ်းဆောင်နိုင်ပါသေးတယ်ဆိုတော့ဒါကတော့ Samsung ရဲ့လုံးဝ budget ကိုထဲအောင်မှာလုံးဝ budget ဖြစ်တဲ့ Samsung Galaxy A03 ကိုပဲဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်အားလုံးကျေးဇူးများတင်ပါတယ်ကျွန်တော်ချွန်လုံးပါအားလုံးပဲ